ယုတ်ကလက်ခံဖို့ကလည်းရှိသေးတာပေါ့เนาะဆိုတော့ချက်ချင်းကြီးတိုင်းနဲ့အပြင်းကြီးဆိုဆိုလက်ခံမှာမဟုတ်ဘူးဆိုတော့အုပ်စီတလုံးကလေးရပိုင်လေးရအဲ့လိုကတော့သွားမယ်ဆိုတော့အဲ့ဒီနေရာမှာတော့ဒီကျွန်တော်တို့ legal aspect ကနေပြီးတော့နိုင်ငံတကာက NGOs တွေကနေပြီးတော့ they are raising their voice เนาะဆိုတော့အဲ့ဒါကိုတော့ကျွန်တော်တို့တို့ပါတို့ဟိုလောက်တဲ့ဟာကိုကျွန်တော်တို့အနေနဲ့မဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ in practical terms ကတော့ဟိုခဏအချိန်မှာလောက်လို့မရသေးဘူးဟိုအချက်လက်တော့ documentation ဘိုင်းတော့လုပ်လို့ရတယ်attention ကို raise လုပ်လို့ရတယ် through the media ဆိုတော့ဒါ preparation လုပ်တာပေါ့ as a one option but one strategy ကျွန်တော်တော်များများဟိုကျွန်တော်အားနေပါတယ်အနည်းဆုံးကတော့ကျွန်တော်တို့ documentation aspect ကတော့လောက်ပါမယ်เนาะ documentation aspect ကတော့ဒီရေးခဲတဲ့မှာဘယ်လိုတွေသုံးသွားသလဲเนาะဘယ်လိုတွေတော်ချာလောက်ခံရတယ်ဘယ်လိုတွေထောင်ချရတယ်เนาะအဲ့မှာဘယ်သူကတာဝန်ရှိသလဲเนาะဘယ်သူကတော်ချာလောက်တာလဲဘယ်သူကပြစ်တာလဲဘယ်သူကအမိန့်ပေးတာလဲအဲစသဖြင့်အဲ့ဒီအချက်လက်တွေကိုတော့ကျွန်တော်တို့စုစည်းကြတယ်ဟုတ်ကဲ့ရတယ်เนาะဒါကြောင့်စုစည်းတယ်ကျွန်တော်တို့လည်း share လုပ်စေကြတယ်เนาะဒါဆိုကျွန်တော်တို့ဒါတွေက ICC ကိုချက်ချင်းမသွားနိုင်တာအောင်တခြားဟာမှာသုံးလို့ရတယ်အများကြီးရှိတယ်ဟုတ်ကဲ့စုစည်းတယ်เนาะဆိုတော့အဲ့ဒါကိုတော့ဟိုကျွန်တော်တို့လုပ်ဖို့ကျွန်တော်တို့ခုဒီနေ့တန်းပြေအချင်းကြီးအမျိုးတစ်ပုံကြောင်းရတယ်ဆိုတာနော်ဟိုတော့ဆိုတော့တန်းပြေတွင်မှာတော်တော်များများလေအဲ့တည်းနဲ့ဘဝတွေစက္ကပ္ပလုပ်ပြီးတော့ငွေကိုကြားရကျွန်တော်တို့တွေအင်မာဒလာကိုဖိတ်တဲ့အကြာကြီးအော်နေပြီးတော့ဒီလောက်ဖြစ်လာပြင်အဖေကလူတွေကသူတို့ခဏလေးနဲ့အဲ့လိုမျိုးဖြစ်လာအဲ့တော့ကျွန်တော်တို့အနေနဲ့ကအခုဟိုအထီးရောက်ဆုံးဒုက္ခတစ်ခုအတွင်းမှာသူတို့ဟိုအခုအဲ့လိုမျိုးဟိုဖန်ခံရတဲ့လူတွေရှိတယ်ပြဆုံးဆုံးသွားတဲ့လူတွေရှိတယ်ဒီလိုမျိုးနောက်တစ်ခါအုံချမှုထပ်ပြီးတော့ဖြစ်လာရင်တချို့ကလုတ်ပြီးတော့အလကားတက်တက်သူတို့ကတော့ဘာမှဟိုသူတို့ထောင်ကြွားတယ်သူတို့အိမ်မှာတော့ငါ့နေရာကြီးကိုအဲ့တော့အဲ့လိုဟာမျိုးလေးတွေကိုကျွန်တော်တို့ကပါတယ်သူတို့ရဲ့ထပ်ပြီးတော့ encourage လုပ်ပေးနိုင်တယ်နောက်တစ်ခါမင်းတို့အရှေ့ကရင်းသွားတဲ့လူတွေအတွက်ကျွန်တော်မိသားစုတွေကတော့သူတို့ထပ်ကျွန်တော်တို့ကတော့လုပ်ပေးနိုင်တယ်ဆိုတဲ့ဟာမျိုးလေးတွေထပ်ပြီးတော့သူတို့ကပြင်နောက်တစ်ခေါက်ကြရင်တော့လည်းရှေ့တိုင်းကနေပါတယ်အဲ့တော့အဲ့ဒါလေးလည်းပတ်သက်ပြီးတော့ကျွန်တော်တို့ကျွန်တော်တို့ကျွန်တော်တို့တခုဟိုးတော့တခါကျွန်တော်အကြံပေးမှုတယ်ပြအဲ့ဒါဘာလဲဆိုကျွန်တော်တို့ဒီ political prisoner state တော့မှုဒီဆုံးရှုံးသွားရလို့ကျွန်တော်တို့ community ရဲ့ live ပေါ့နော်နိုင်ငံကြီးရဲ့ live adoption လောက်တာရေဟောသူတို့ကိုဂုဏ်ပြုတဲ့အခမ်းအနားကြီးလောက်တာရေအဲ့ဒီဂုဏ်ပြုတဲ့အခမ်းအနားကြီးကို media ရဟိုပြန်ပြီးတော့ထွက်နေအပိုင်းပေါ့နော်ဆိုတော့အဲ့ဒါကိုလုပ်စေချင်တယ်ကျွန်တော်ဒီဒါဟိုခေါင်းဆောင်မင်းကိုနိုင်မှာမဟုတ်ပါဘူးနော်ညတရလည်းဖြစ်ရင်ဖြစ်မယ်ဒါပေမဲ့ if it is confirmed ဒီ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 ဟာဒီခုနအဲ့ဒါ point ဆိုတာလေနော်ဆိုရင်အဲ့လူတွေကိုကျွန်တော်တို့တကယ်နေပေါ့နော်စတ်မှတ်ပြီးတော့ဒီမှာ network နဲ့ပြန်နိုင်ရတော့ဒီလူတွေကိုပုံပြီးပြန်နိုင်ရတော့one year round တော့ဟိုဒီ continuously ပေါ့အဲ့ဒါကိုဟိုကျွန်တော်တို့သုံးစေချင်တယ်အဲ့ဒါက morally ရော psychologically ရောတစ်ဖက်မှာသူတို့ကိုကျွန်တော်က hero အနေနဲ့เนาะအသိမှတ်ပြုရဲဆိုတဲ့သဘောဖြစ်တယ်ဘို့တစ်ဖက်မှာလည်းကြံခဲ့တဲ့ family တွေကို morally ဟိုဖြစ်တယ်ဒါကြံတဲ့ဒီ financially ဒါအပိုင်းရတော့ဒါကိုထိစပ်မှုညာဒါကျွန်တော်တို့မပြောလို့လေဒါကpublic မှာလည်းအများကြီးပြောလို့ရတဲ့ကိစ္စတွေမဟုတ်ဘူး။ဒါနဲ့အနည်းဆုံးတော့ဒီလူတွေကိုမှတ်တမ်းတင်တဲ့ဂုံပြူရဲ့ချီကျူးတဲ့ခန်းသားတွေ။နော်အဲ့လိုချီကျူးတဲ့ဟာတွေကိုလည်းပဲ through media နော်။ဟောကျွန်တော်တို့လုပ်တယ်ဆိုရင်ဒါဟာကျွန်တော်တို့လုပ်တင်တဲ့ပုံမှန်ကိုလုပ်တာပဲလို့ကျွန်တော်မြင်တယ်။အနည်းဆုံး biography လေးတွေရအောင်စုမယ်။သူတို့နဲ့ပတ်သက်လို့ဟာလာဆောင်ဖတ်တာတွေလုပ်မယ်အဲ့လိုပါမျိုးပေါ့နော်ခုနောက်တစ်ခုကအခုကမ္ဘာပြည်ထဲမှာဒီအခုတော့အလုံးလုံးစိတ်နှောင်းမြန်လာပြီဘယ်လိုဒီမှာ violation တွေဒီတော့ဒီ persecution တွေအခု religious persecution ဆိုတော့ဘုရားဘာသာကိုထိပြီးအကုန်လုံးအဲ့ဒါတွေပတ်သက်ပြီးတော့
အခုကျွန်တော်တို့ကအခုကျွန်တော်တို့ promotion နဲ့အရင်နဲ့တော့ဒီကျွန်တော်တို့ campaign လုပ်ဖို့ရှိတယ်ကျွန်တော်တို့အဓိကတော့အဲ့ဒီ middle leasing သူတို့ကိုဟိုဒီ UN ကြီးသူတို့ဆက်တင်နေနေမှာသူတို့တွေကိုအလုပ်ထားတယ်လို့တကယ်နဲ့သူတို့ support လုပ်လို့ပေါ့ဒီလိုနော်အဲ့ဒါသူတို့တော့ကျွန်တော်တို့ကအဲ့လို campaign လုပ်သွားမယ်ဆိုတော့ဟုတ်ကူရှိတယ်အဲ့လိုမျိုးကြံတဲ့ဟိုအုပ်စုတွေနေနေလဲအားမျိုးလေးတွေကိုဝိုင်းပြီးတော့ကျွန်တော်တို့တို့လူခွေးချိုးပါပါတယ်လူခွေးချိုးပါပါတယ်ငါတို့လုံးလာဆိုမကိုယ်ပဲခိုင်းငါတို့ဟောပြီးဆိုတာသူလေးတွေနဲ့သူတို့ကတပတ်ကနေသူတို့ပဲစားပေးရင်အဲ့ဒါတခုဖြစ်နေတယ်လို့ကျွန်တော်ထင်တယ်ဟုတ်ပါအဲ့ဒါလေးနဲ့ share လုပ်ပါဟုတ်ကျွန်တော်နည်းနည်းဟိုတကယ်လို့အဲ့လိုခုနကပြောလို့ပေါ့အထက်ကလူတွေကိုစီးရင်လိုချင်တယ်အထက်ကလူတွေကိုပတ်ပန်နေတယ်ဆိုရင်ဟိုမကြိုင်ရပဲဟို message ဒီ bus movement ကိုတိတိကျကျထားမှာဒီလိုချိုးလက်တည်တာဖြစ်နေတယ်အဲ့မှာ NLD အတွင်းမှုပြင်ဆိုတာ